Facebook media မှာပြန်လည်ကြိုးစိုးလိုက်ပါတယ်။ယခုပြောကြားပေးမယ့်အကြောင်းအရာလေးကတော့တစ်ဖက်ကိုသုံးချက်ရေးကူးယုံနေသင်္ခန္ဓာကိုမှာဒါတွေဖြစ်လာနိုင်တယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ရေကူးတာခန္ဓာကိုယ်ကြစ်လေပေါ်ပါစေတယ်လို့ကျန်းမာရေးအတွက်လည်အကျိုးကျေးဇူးများစွာရရှိနိုင်ပါတယ်။လိလာချက်တွေအရတစ်ဖက်ကိုသုံးချက်ရေးကူးယုံနေဒီလိုအကျိုးကျေးဇူးတွေရရှိလာတယ်လို့သိရပါတယ်။ အစုပ်အလုပ်လုပ်ပုံပူကောင်းပေါ်လာပါတယ်။တစ်ဖက်ကိုသုံးချိန်ပုံမှန်ရေကူးပေးတာဟာအစုပ်ကိုပုံမှန်တန်မာလာစေပါတယ်။အစုပ်ရဲ့အလုပ်လုပ်ပုံကိုပုံမှန်တိုးတက်ကောင်းမွန်စေလို့အစုပ်ကျန်းမာရေးအတွက်ထိမ့်သိမ်းပြီးသားလည်းဖြစ်တယ်လို့အစုပ်နဲ့ရင်ဘက်ကကြက်သားတွေကိုလည်းပိုပြီးကျစ်လက်လာစေပါတယ်။အရိုးအစစ်တွေပိုတန်မာလာပါတယ်။ရေကူးတာဟာကိုယ်ခန္ဓာလေးချိန်ရဲ့90%ရာခိုင်နှုန်းန
မကြာခဏရေကူးပေးတင်ပါတယ်ပုံမှန်ရေကူးပေးမယ်ဆိုရင်ခန္ဓာကိုယ်အရိုးစစ်တွေကိုပုံမှန်ကြက်ခိုင်တန်ဆွမ်းလာပါတယ်အစီပိုတွေကင်းသွားတဲ့အတွက်ကြက်သားတွေကျစ်လစ်လာပြီးအရိုးတွေကိုလည်းပုံမှန်ခိုင်ခန့်လာစေပါတယ်နောက်ကြောကြက်သားတွေကိုတံမာကျစ်လစ်စေပါတယ်။မကြာခဏနောက်ကြောနာခြင်းနဲ့ခါနာတယ်ဆိုတဲ့သူတွေအားလည်းရေကူးလိကျင်ငန်းကိုစတင်လုပ်ပေးသင့်ပါတယ်။ရေကူးပေးတာဟာခန္ဓာကိုယ်ရဲ့ကြက်သားတွေကိုကျစ်လစ်တံမာစေလို့နာကျင်မှုကိုလျော့နည်းသွားစေနိုင်ပါတယ်။ဝေးကြစေပါတယ်။ကိုယ်လေးချိန်လျှော့ချခြင်းသူတွေဟာညာတော်အဖြစ်ခန္ဓာကိုယ်တစ်ခုလုံးလှုပ်ရှားရတဲ့ရေကူးအားကစားနည်းကိုရွေးချယ်လေးရှိပါတယ်။တကယ်လေရေကူးတာဟာကိုယ်လေးချိန်ကိုမြန်ဆန်စွာကျစေပါတယ်။တစ်ပတ်ကို3ရက်ပုံမှန်ရေကူးပေးမယ်ဆိုရင်ကယ်လိုရီတွေမြန်မြန်ကျဆင်းစေပြီးနိုင်ဝက်လောက်ရေကူးတာဟာကယ်လိုရီ900ကျဆင်းစေတယ်လို့သိရပါတယ်။အရေးအကြောင်းဖြစ်ခြင်းကိုလည်းညွှန်နေလာစေပါတယ်။လေးလာတွေ့ရှိချက်တည်းအရာတစ်ပတ်ကို3ရက်ပုံမှန်ရေကူးပေးသူတွေဟာအရေးအကြောင်းဖြစ်တာလဲသူများထက်နောက်ကျပြီးအသားရေတင်းရင်ကျတယ်လို့သိရပါတယ်။ညာဘက်ကိုကောင်းကောင်းအိပ်ပျော်စေပါတယ်။ရေကူးတာဟာညာဘက်လည်းကောင်းကောင်းအိပ်ပျော်စေလို့ညာအိပ်မပျော်ဘူးဆိုသူတွေစံကြည့်တဲ့လေးကျင်ငန်းတစ်ခုပါပဲ။ရေကူးပြီးတဲ့အခါကြက်သားတွေအနာယူချိန်ရောက်ပြီဖြစ်လို့မြန်ဆန်စွာအိပ်ပျော်သွားစေပါတယ်။စိတ်ပြည့်စုံမှုတွေလည်းလျော့ပါသွားစေတယ်လို့သိရပါတယ်။ရေကူးတာဟာခန္ဓာကိုယ်အတွက်ရောစိတ်ပိုင်းဆိုင်ရာအတွက်ပါအကျိုးရှိစေလို့တစ်ဘက်ကို3ချိန်တော့ရေကူးအားကစားကိုလုပ်ပေးသင့်ပါတယ်။